မင်္ဂလာပါရှင်။ရန်ကုန်ခေတ်သစ်ရဲ့မနက်ခင်းသတင်းတွေကိုတင်ဆက်ပေးပါမယ်ရှင်။မုခါမုံတန်းကြောင့်ရေဂျာဒုက္ခသစ္စကန်9ဦးကတင်ဆုံးသူ118ဦးအတည်ပြုနိုင်ခဲ့ပြီး400ကျော်ဟာပျောက်ဆုံးနေပါတယ်။ကမ္ဘလူခရိုင်မှာစစ်ဘေးရှောင်ပြည်သူ9000ကျော်အထိမြင့်တက်လာပြီးစားနပ်ရိက္ခာအမိုးကာနဲ့ငွေစိတ်ဖြည့်ဆည်းတွေလိုအပ်နေတဲ့တဲ့ပါဝင်နောက်ဆုံးရသတင်းတွေကိုတင်ဆက်ပေးပါမယ်ရှင်။အခုပထမဆုံးတင်ဆက်ပေးခြင်းတဲ့တဲ့ဘုကတော့မုခါမုံတန်းကြောင့်ရေဂျာဒုက္ခသစ္စကန်9ဦးကတင်ဆုံးသူ118ဦးကိုအတည်ပြုနိုင်ခဲ့ပြီး400ကျော်ဟာပျောက်ဆုံးနေရလို့ရေဂျာရဲ့တကြွလှုပ်ရှားသူရိုနီဆန်းလွင်ကပြောပြပါဗျ။ရေဂျာစကန်9ဦးကိုတွားရောက်ကစီးရင်ကောက်မှုတွေရဘောဂါဒီဗေဒာနဲ့ဓာပိုင်အကွက်358ဦး၊ဘာစာရာမှာ19ဦး၊ဘောဒူဘာမှာ32ဦး၊တက်ကယ်ပြင်မှာ3ဦးတင်ဆုံးသွားခဲ့ရပြီးအခြားနေရာကတည်ဆုံးသူ10ဦးရဲ့ရုပ်လောင်းကိုထက်တွေ့ရင်လက်တလုံးမှာ118ဦးတည်ဆုံးကြောင်းအတိပြုထားတယ်လို့လည်းရိုနီဆန်းလွင်ကပြောပြပါဗျ။ဒါအပြင်စီးမကောက်နိုင်သေးတဲ့ဒုက္ခသည်စခန်းတွေလည်းရှိနေသေးတယ်လို့လည်းဆိုပါရယ်။ဘောဂါဒီဗေဒာဒုက္ခသည်စခန်းမှာနေအိမ်380ရှိတာမှာ6ရင်လောက်သာအပျက်စီးတိုင်းမြင်နေရပြီးကျန်တာတွေကတော့လုံးဝပျက်စီးသွားခဲ့ရပြီးအစအနတောင်ရှာလို့မရတော့ဘူးလို့ရိုနီဆန်းလွင်ကပြောပြပါဗျ။မုံတိုင်းဒီဟာအနည်းဆုံးပေ30လောက်ကိုတက်ခဲ့တာဖြစ်ပြီးရိန်ဂျာယာချီတေဆုံးမှုများပြရခြင်းမှာကန်းဆန်နာကဒုက္ခသည်စကန်တွေအချိန်မီပြောင်းရွှေ့ခွင့်မရခဲ့တာကြောင့်ဖြစ်တယ်လို့လဲဆိုပါရတယ်။တေဆုံးသူတွေထဲမှာစစ်တွေမျိုးကရိန်ဂျာမွတ်စလင်အမျိုးသမီးကလေးတငယ်400ကျော်ဟာယင်းနှစ်တေဆုံးသွားခဲ့ရလို့ခမရပြီးတဲချောင်းဓာပိုင်ရောဘာချန်နဲ့မင်းကန်သွားလန်းတရားတွေပျက်စီးသွားခဲ့ရပြီးလမ်းပန်းဆက်သွယ်ရေးဟာပြတ်တောက်နေတဲ့အတွက်ကဲဆယ်ကြီးလည်းမတော်နိုင်သေးဘူးလို့ကိုကြီးကဲဆယ်သူတွေကပြောပြပါဗျ။ရန်ကုန်ခေတ်သစ်ရဲ့နောက်ဆုံးစုံစမ်းမှုတွေကတေဆုံးသူတွေထဲမှာအမျိုးသမီးတွေနဲ့ကလေးငယ်တွေအများဆုံးပါဝင်ရတာဟာအချိန်မီပြောင်းရွှေ့ခွင့်မရခဲ့တာကြောင့်ဖြစ်တယ်လို့လည်းသိရပါဗျရှင်။စကိုင်းတန်းတဲ့ဘောကိုတင်ဆက်ပေးကြပါမယ်။စကိုင်းတန်းကံဘလူခရိုင်တွင်ကျန်းဖက်စစ်တရဲစစ်ကြောင်းထုံမှုလေကြောင်းတိုက်ခိုက်မှုတွေကြောင့်နေရက်စွန့်ခွာစစ်ဘေးရှောင်နေရတဲ့ပြည်သူပေါင်း9000ကျော်ထိရှိလာနေပြီလို့ကျွန်းလာကံဘလူတက်ကြွလှုပ်ရှားသူများအဖွဲ့ကပြောပြပါတယ်စစ်ရှောင်ပြည်သူဥယျာဉ်မြင့်တက်လာမှုနဲ့အတူစားနပ်ရိက္ခာအမိုးကာနဲ့အခြေခံသုံးစေးဝါးတွေလိုအပ်ချက်မြင့်မားလာတဲ့အပြင်ငွေစိတ်ဖြည့်စည်လို့အရေးပေါ်ကုသရမှာသုံးဆွဲရတဲ့စေးဝါးတွေလည်းလိုအပ်လာနေရလို့သိရှိရပါတယ်စစ်တရဲစစ်ကြောင်းထုံမှုတွေကြောင့်စစ်ဘေးရှောင်ဥယျာဉ်ရာမြင့်တက်လာတာဖြစ်ပြီးကံဘလူခရိုင်အတွင်းမှာကျေးရွာတွေကိုမီးရှို့ဖျက်ဆီးနေတဲ့စစ်ကြောင်းမှာကျက်ဖက်စစ်တပ်ချင်းမြန်တရင်ခမောက်ရ361နဲ့386တို့ဖြစ်တယ်လို့လဲကျွန်းလာကံဘလူတက်ကြွလှုပ်ရှားသူများအဖွဲ့ကပြောပါရရှင်ဆက်လက်တင်ဆက်ပေးခြင်းတဲ့တဲ့ဘုတ်ကတော့မောခမုံတန်းကြောင့်ရခိုင်ပြည်နယ်ရသစ်တောင်မြို့နယ်မှာ15ဦးသေဆုံးသွားခဲ့ရသလိုပုံနာကျုံမြို့နယ်မှာလည်းပြည်သူတအူးသေဆုံးခဲ့ရတယ်လို့ဒေသခံပြည်သူတွေကပြောပြပါဗျ။ရသစ်တောင်မြို့နယ်အတွင်းမှာဒုံးပိုင်ကျေးရွာကပြည်သူ73ဦးနဲ့မြင်းကန်းချောင်းရွာကပြည်သူ2ဦးဟာသေဆုံးခဲ့ရလဲဖြစ်ပါတယ်။ဒါအပြင်ရသစ်တောင်မြို့နယ်အတွင်းမုံတိုင်းတန်ကျောက်65ရာခိုင်နှုန်းဟာပျက်စီးသွားမှုတွေရှိနေတယ်လို့လည်းဒေသခံတွေကပြောပြပါဗျ။ပုံနာကျုံမြို့နယ်မှာတော့မုခါမုံတိုင်းတက်ခက်စင်မှာပြင်းမြားရှည်ကျေးရွာကတယ်လီနောတာဝါတိုင်းဟာပြိုကျသွားခဲ့ရပြီးပြည်သူတို့ဟာထိခိုက်ဒဏ်ရာရရှိခဲ့ကစေယုံကိုပို့ဆောင်စေမှာတည်ဆုံးသွားခဲ့ရတယ်လို့သိရှိရပါတယ်။ဒါအပြင်မုံတိုင်းတက်ခတ်မှုကြောင့်မြို့ပေါ်ကအဆောက်အုံတွေပြင်ကျေးရွာတွေကနေအိမ်အများပြားပါပျက်စီးဆုံးရှုံးခဲ့ရပြီး90ရာခိုင်နှုန်းကျော်ပျက်စီးဆုံးရှုံးမှုရှိတယ်လို့လည်းသိရှိရပါတယ်ရှင်။အခုနောက်ဆုံးတင်ဆက်ပေးခြင်းတဲ့တဲ့ဘုတ်ကတော့ KNL တရင်ရှိနေမြေတွင်းကကျေးရွာတွေကိုကျက်ဖက်စစ်တကဝင်ရောက်စီးနှင်းနေရကြောင်းကျေးရွာ၈ရွာကပြည်သူ8000ကျော်ဟာထွက်ပြေးတိမ်းရှောင်နေရတယ်လို့ KNU ဗဟိုစီကသိရှိရပါတယ်။မေလ17ရက်နေ့ကနေ14ရက်နေ့ထိကျက်ဖက်စစ်တပ်နဲ့ KNL တို့ကြားမှာတိုက်ပွဲတွေဖြစ်ပွားခဲ့ပြီးတဲ့နောက်မှာကျက်ဖက်စစ်တပ်ဟာကျေးရွာတွေအတွင်းကိုထိုးစစ်ဆင်ပစ်ခတ်တာကြောင့်ကျေးရွာ၈ရွာကဒေသခံပြည်သူ8000ကျော်ဟာဘေးလွတ်ရာကိုထွက်ပြေးတိမ်းရှောင်နေရတာလည်းဖြစ်ပါတယ်။လက်ရှိအချိန်ထိကျေးရွာ၈ရွာကလူဦးရေစုစုပေါင်း 1,696 ဦးခန့်ဟာဘေးလွတ်ရာကိုထွက်ပြေးတိမ်းရှောင်နေရတယ်လို့ KNU ဗဟိုကထုတ်ပြန်ထားပါတယ်ရှင်ဟုတ်ကဲ့ပါရှင်။ဒါကတော့ရန်ကုန်ခေတ်သစ်ရဲ့မနက်ခင်းသတင်းတွေကိုတင်ဆက်ပေးတာပါ။ကြည့်ရှုပေးတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။ကျမညပါ။